ဒီငါတင်းမေရဲ့ရပါလေအမေအင်ကရံဘာဒီနေ့ကိုကိုငါကိုမလေတဲ့အာမင်းနဲ့ရှုပ်တယ်တဲ့အဲတဲ့တရားဘူးတရားဘူးနော်ဆောက်ဆောက်ရပါတာရှစ်ဆိုတော့ဆောက်ရှစ်တူအာတရားဘူးပဲမလေတဲ့ပြောတာခုနှစ်ခုနှစ်ကိုနားနေဆိုရင်ကိုခုကိုခုကိုကဲအားလေအော်လိုင်းအော်လိုင်းတရားမလေကဲပေါ်ပေါ်ကြီးရေဟာပေါ်ပေါ်ကြီးအော်မယ်ရနေရာလဲပြင်းနေရပဲအမေတို့ဓာလေးသွားပြီးထိုးပေးစမ်းမနောက်ကျနေလို့ရော့ဆက်တော့တော့လိုက်ပေါ့ဟာအမေတို့ကလှုပ်ပြီးမေတို့ရဲ့ဓာကြီးနဲ့နေရာသူတို့သွားခိုင်းနေမသွားချင်ပါဘူးအဲ့မသွားလို့မရဘူးမေကလေချိန်မကြည့်ပဲနဲ့ဒီမှာတွတ်လိုက်တာနောက်ကျသွားတယ်သွတ်သွတ်လွတ်လွတ်သွားလိုက်ပါတကယ်လို့နေဒီထဲကပေါက်သွားနေနေသမီးငယ်မှာသိလားရော့အသွားထိုးမှာစီထိုးသမ်းမှာအမေကိုယ်ကိုသွားလဲရနေတယ်ဟာကိုရော့ရော့ရော့မပတ်ဆန့်ယူပါအမေဒီကနောက်ဆုံးမှန်တော့နောက်ကသမီးတို့ထားခဲ့တဲ့သမီးယောက်ကြားယူပြင်မှာကြားယူပြင်မှာအမလီပူပူကြီးရဲ့နေရလေးတားမိခြင်းကိုအရန်ကြွားလုံးထုတ်တာပဲနင့်ကိုယူမဲ့သူမရှိလို့နေဒီအချိန်ကြီးငါ့ကိုတွေ့ကပ်ပြီးနေရမဟုတ်ဘူးလားယူမဲ့သူရှိစီပါလားနေလားဒီအချိန်ကြီးယောက်ျားမိဝယ်နေမှာအမလီအစိမ်းစားလဲပြောပါအေးမေစောင့်ကြည့်နေပါအမေစောင့်ကြည့်နေလိုက်တမီးယောက်ျားကြီးလာပြမယ်အမေကလည်းဒီကိုမသွားချင်ပါဘူးဒီကိုဝယ်လွတ်နေရပဲအဲ့နောက်မှာတစ်ဖေ့စာနေယောက်ျားလေးတာအများကြီးပဲကိုတမီးညွန်းညွတ်တူအူအဲ့လေးကိုသူ့ဘူးလို့မနဲ့မျောပြတာတကယ်အံ့ဩတယ်အေးငါဘာမှတွေးမနေဘူးဆက်ရှုပ်လာရင်ဦးထုတ်ကြီးနဲ့ကောက်ယူပလိုက်ပါအဲ့မဒီနေယူခွေးရမှာအမအမသားကိုအာမသားသားဒါလေးအကုန်လုံးနေဟုတ်လို့လားတကယ်လုံးဝဒါဘူးစီလားတပေါင်းမှုစီတပေါင်းမှုစီအာမ Oh my god ဒီနေရတော့ねအများကြီးပဲကျင်းစီအဲ့လောက်အများကြီးစမဖွဲ့ဘူးမထားနဲ့မေးကြချင်းဘူးဘာတလုံးကောင်းလဲဥစ္စာအပူးတွေတော့ငါကြားရဟဲ့လားအေးအပူးဆိုင်ကွာလုံးထဲ့မယ်အပူးဆိုင်ကွာလုံးထဲ့မယ်ဒီဟုတ်လို့လားဟာမာကျွန်တော်ရောရဲထားမှာပူးထဲ့နေတယ်နေနေထိုးတော့ထိုးနေတာပဲငါထဲ့ပြီလားဘာကြားသေးလဲဘာကြားသေးလဲဥစ္စာရှင်းနောက်တွေလည်းကြားရဟဲ့လားအင်းတုံညာတလုံးလည်းကောင်းတယ်လို့အမဆယ်ကလုံးအားလိုက်တော့ဆယ်ကလုံးအားလိုက်တော့အကွက်တရာဆယ်အကွက်တရာမလားအကွက်တရာလုံးအားလိုက်တော့အားလိုက်တော့ဟုတ်လို့လားတောင်းမှုကြီးဟုတ်တယ်အမလည်းညံ့အားပါအမထွက်တော့မယ်တရာလုံးတရာလုံးဟဲ့ဒီအကွက်တရာလုံးပြောမင်းကအရင်ကျွေးလည်းမပေးရသေးဘူးဒါလည်းတရာဘူးတထောင်ချီတော့အမစိတ်မပူနဲ့ဒါပေါက်မှာညီမအင်စာချုပ်ယူလာနေရရမှာဟာအင်စာချုပ်လည်းအင်စာချုပ်အင်စာချုပ်နေရရမှာလောက်လားလောက်လားလောက်လားလောက်တော့ထားတော့လေလာပြီးတော့ဒီပုံမှာဘာမှမနေငါအမင်းမဖြစ်မယ်ငါရှင်တန်မဖြစ်မယ်ငါမိသားစုတွေမာလေးမေးကိုလေဥတော့ကြည့်ရှင်မငါငါအားငါရဘူးလို့ခိုးပေးပါဦးမေးအိမ်မက်မက်လို့အိမ်မက်မက်လို့မေးဟာအမေရလဲအပိုင်ကွက်ကြီးအိမ်မက်မက်တာဘာလို့ငါရဘူးလဲငါသိမ့်မို့လို့ဩချမလားငါသိမ့်မို့ဩချမလားငါသိမ့်ဖို့တော့အမေမထိုးရပါဘူး။မေကအိမ်မက်ဘတ်တော့ပေါက်လို့ပေါင်ညာနဲ့အပျော်တော့ဘောငါရဘူးလား။မေတို့ကလေကွက်တီပေးတော့အမေမောအောင်တနည်းအောချလိုက်ပါလား။အေးညဩကျင်ရော။ဟဲ့နေပါဦး။နေကအောမယ်လို့ဘဲပဆန်ရလို့လေအလုပ်လည်းမရှိဘူး။ဒီငါသိမ့်မေရဲ့။ဟမ်ဟာအားရပါကြီးလေ။အမေအင်ကရံဘာပေးစားပေးစားအင်ကရံပေးလာနေလာခဲ့လာနေလာခဲ့လာခဲ့လာခဲ့လာနေလာခဲ့လာခဲ့လာမေတို့ကမှုတ်သေးဘူးရှေ့ချီဆောင်မကိစ္စငါလက်လုပ်ပြီးနေဟာကျိုးထုတ်တာကျိုးဆိုတော့တနင်းလာနဲ့နှစ်အေးဟိုကတောက်တာတောက်တာတောက်တာဗာလဲဆက်နေဆက်နေဆက်နေခုနှစ်နှစ်ခုခုနှစ်ဟာမေ